မင်္ဂလာခင်ဗျာစကလုံးတွေမှာတော့စွမ်းအားတွေရှိတယ်ဗျအခုမြို့ပြဆိုင်ရာစကလုံးတွေကိုတုံးတဲ့အခါမှာမှဆုံးတစ်လုံးက Cosmopolitan City ဆိုတာရန်ကုန်လိုဟာမျိုးကို Cosmopolitan City လို့ပြောလိုက်ရတယ်ဘလို့ဆိုတော့ too busy ရန်စီကြတယ် usually အများသောအဖြစ်ဆိုလို့ရှိရင်ဈေးနှုန်းတွေများတယ် inflated prices ဆိုဈေးနှုန်းတွေများတယ်ပေါ့နော်ဒါရန်ကုန် is aCosmopolitan City လို့ပြောလိုက်ရတယ်။ Yangon is Cosmopolitan ဆိုလဲ understood နားလည်လို့ရပါတယ်။ဒီမှာတော့ဒီမျှော်စင်ပေးတာ Eiffel Tower နော် Paris ပေါ့။ Paris မှာလည်းဒီလိုမျိုးပဲစီကြည့်တာတွေ့ရမယ်။နောက်တစ်ခုက Thriving ပေါ့။အဲ့ဒီနေရာကအရန်စီကားတယ်။ Lively စီကားတယ်။ Lively တောင်းဝင်လှုပ်ရှားတယ်ပေါ့။တွားလာများတယ် active ဖြစ်တယ် well situated အချက်ကြကြတယ်အဲ့လိုနေရာမျိုးကတော့အခုဒီမှာဆိုရင်တော့ Taj Mahal အိန္ဒိယပြည်တဲ့ကျောင်းနိုင်ငံမှာဆိုတော့ကျောင်းရန်ကုန်ပဲဆိုကြပါဆိုတော့ဘာခုကိုငချင်းကိုချင်တာပေါ့ Okay နောက်တစ်ခုကတော့ accessible ပေါ့ Love me accessible ဆိုတာလည်းတည်ရတိုင်းပဲသုတ်စားတနေရာမှတနေရာလို့သွားရတာလွယ်ကူတယ်ဆိုတော့ရန်ကုန် is accessible လို့ပဲပြောပြစီခင်ဗျာเนาะ Okay သွားလာလို့ကောင်းတယ်နောက်တစ်ခုက standing ပေါ့เนาะ standing ဆိုတာကတော့ Okay absolutely beautiful ဆိုကြည့်လိုက်ရင်ရန်ကုန်မှာလုံးဝ impressive ဖြစ်သွားတာမျိုးဖြစ်တယ်မရန်ကုန်မှာဆိုလို့ရှိရင်တော့ရွှေကုန်းပဲကိုးတာလိုမျိုးပေါ့ foreigner အနေနဲ့ stunning okay ကြိုက်ချိုပဲကိုးတာလို့လည်းပြောလို့မရဘူးလားရပါတယ်ကျွန်တော်အဲ့လားပြောပြရစင်အင်္ဂလန်မှာဆိုတော့ London Eye ပေါ့မနော်ဒီ Chinese လည်းစီလိုဟာမျိုးတော့ next one တော့ vibrant VINS or vibrant ဆိုတာလေအဒီကတော့ကျွန်တော် Manly ကိုပြောပြစီပြ Manly is vibrant ဆိုတော့ Manly ကလုံးဝ energetic ဖြစ်တဲ့ full of energy စွမ်းအားအမအပြည့်မြို့တော်တစ်ခုဖြစ်တယ်ပေါ့နော်အခုလုံလိုက်လို့ဆိုရင်တို့တွေကလုံးဝညီညာအားမှန်တက်ကြွမှုရှိတယ်တက်ဝင်လှုပ်ရှားမှုအကောင့်တယ်ပေါ့အဲ့လိုပြောပြစင်နော် next one ကတော့ quaint ပေါ့ quaint ဆိုရဲအရာ q u a i n t quaint ကတော့အဲ့ဒီနေရာကတော့ကျွန်တော်ရန်ကုန်မဲဆိုကြပါဆိုရန်ကုန်မှာဆိုလို့ရှိရင်တော့ ministers building ဆိုတာကဒီဝန်ကြီးများရုံးပေါ့ကြီးလိုက် old fashion ဖြစ်တယ် she style ပေါ့နော် attractively ဖြစ်တယ် attractiveဖြစ်တယ်လို့ခံစားရတယ်ပေါ့နော်ဒီမှာတော့အမေရိကန်မှာဆို Liberty ပေါ့ Liberty Liberty State statue ပေါ့ရုပ်ထုကြီးအဲပြင်တကလက်ဆောင်ပေးတာလို့ပြောတယ်ဆိုတော့ Rome Italy မှာဆိုတော့ Roman architecture လို့ဆိုမှာအဆောက်အဦကြီးပေါ့နော်သူတို့ building ပေါ့နော်ဒီ ancient building တွေပေါ့အဲ့ layer တွေတွားပြီးတော့ဒါကြီးဟာရှိလိုက်ဟာမိုက်တယ်ပေါ့နော် tradition ဖြစ်တယ်အဲ့လိုမျိုးနော်နောက်ဆုံးတစ်ခုအနေနဲ့ပြောချင်တာတော့ကျွန်တော် Vaseline ဆိုတဲ့အရာကိုပြောချင်တယ် Vaseline ဆိုတာကတော့ရန်ကုန်ပဲတော့ပြောပြရစီပြရန်ကုန်ဆိုတဲ့အရာမျိုးကလူတွေကလုံးဝဘယ်လိုခေါ်မလဲစီးပွားရေးလုပ်ကန်ကြတယ် business လုပ်ငန်းတွေနောက်ခါကျတော့ active ဖြစ်တယ်တနေကုန်လှုပ်ရှားတက်ကြွနေတဲ့အနေအရာမျိုးပေါ့ပြားဖက်ကန့်စီကားတဲ့လူနေရာမျိုးပေါ့နော်လူတွေလည်းအများကြီးပဲအဲ့လိုမျိုးစီကားတဲ့နေရာမျိုးဖြစ်တယ်အဲ့တော့စကလုံးတွေမှာ power ရှိတယ် watch power